ရီသားစာကျွန်တော်ရဲ့မခင်တဲ့ပင်ချစ်ဆိုတာပွဲလန်းတဲ့ပင်ဖြစ်ရင်ကျွန်တော်နဲ့မခင်တဲ့ပင်ဆက်မှာဘယ်သူကလကားလဲတောတောင်ရှုံမြောင်ပိတ်ကားရှိကျွန်တော်အော်ခေါ်နေတာအနှစ်30မခင်တဲ့ပင်ဇလန်းအရာငိုချင်လဲငိုရမယ်ပျော်ချင်လဲပျော်ရမယ်ကျွန်တော်တယောက်မထိုးတတ်ဘူးရောမမျိုးကြီးမီးလောင်ရင်လည်းကြည့်မနေနိုင်ဘူးကျွန်တော်ဟာတာမန်လို့ဖြစ်ပြီးကျွန်တော်ဟာချစ်တယ်လို့မခင်တဲ့ပင်ကျွန်တော်တို့နှစ်ယောက်ကြားဘာကြောင့်ဘာသာပြန်ခေါ်ထားတယ်လဲကျွန်တော်ကချစ်ချင်းမြတ်တာကိုအမိကိုခင်းနေတယ်ခင်ဗျားကရင်ခွန်တန်ကိုကြည်ကြည်ရခြင်းနဲ့မစောတစ်ပိုင်းမင်းမရိုင်းနေပါလေလဲခင်မရှိတော့အင်ဂျင်မင်ကလည်းရှာရခက်တယ်ကျွန်တော်ရဲ့မခင်တစ်ပင်ပွန့်ပြမှာလားကျွန်တော်ခုတ်ပြရမှာလားဒါမှမဟုတ်ဖះမှာလူမလားကျွန်တော်နဲ့ခင်ဗျားကြားမှာပါတပွန်ချားနေတယ်ဝင်းကြီး